อซานิเนี่ยตอริวมิกเนี่ยตอริวมิกคริยาบ่ราตอตอบ่ล่วยบ่เนาะครับดิจันทร์เซสเนี่ยอินิเชียทลงผู้ตัวဝင်แม่ตัวดิรูบีเนี่ยที่อยู่ซอมเนาะอยู่ซอมเนี่ยที่แอปออนนี่ไปแล้วโหลดอัดแต่คาจอกตะเกลือก้าวเนี่ยปิดเลยรอทีมาดา Genesis Esports นี่เนี่ย Full Banning Phase มาบาแบนตัวมั้ยสอเราส่งจี้ยามาဖြစ်ไปသူတို့တွေဒါ ruby တို့ဒါယူဆောင်တို့ nathan တို့ပါတော့ phobia တွေပါတော့တစ်ခါတည်း ban ထားပြီး6 ban ထားပြီးကောင်းပါတယ်ဟိုဘက်က10ဆိုလို့မလို့ထွက်လာနိုင်တဲ့အနေထားမှာဒီ6တွေပါရှိရဲဆိုတော့ကြလေဟုတ်တယ်ပိတ်ပြီးတော့ပဲ ban ထားပြီးလိုက်တယ်ဒါ nathan တွေပါတွေလည်း like ပြီးဝင်နှိုက်လို့မရတော့ဘူးပေါ့6အနေနဲ့အလွယ်တကူအရှိပွဲမှာလည်း maybe ရဲ့6ပါเนาะ4ယောက်ကြာရေ4ယောက်ကြာတော့ဝင်ပြီးတော့ဟုတ်တယ်ဝင်သွားလိုက် battle ပြန်ထွက်လာလိုက်ဟုတ်တယ်ဟိုဘက်က creek ကိုသွားပြီးတော့စားလိုက်အဲအဲ့လိုအဲ့လိုတွေတောက်လျှောက်လုံနေအောင်အဲ့တော့ throne နဲ့အထိပါဝင်ပြီးခေါင်းကြီးတစ်ကောင်ကန်လာဆိုတော့အဲ့ရ e-sport ဘက်ကတော့ဒါ fashion ban လိုက်တယ်ဒါသူတို့က gif နေနဲ့ fashion ကိုထိမ့်နိုင်နေဆိုပေမဲ့သူတို့အနေနဲ့ကဒါတကယ်လို့ fashion က position ကောင်းကောင်းရသွားလို့ရှိရင် gif နေနဲ့ကလည်းမတွေးရဲစရာပဲအဲ့တော့သူတို့ဟိုတိတ်ပြီးတော့မစွန်စားတာပေါ့နော် ban ပလိုက်တာအကောင်းဆုံးပဲဆိုပြီးလည်းရှိနေနိုင်နေဆိုပြီးတော့ ruby လည်းရှိတယ်ရှိတယ်ဝင်ဖို့ကတိတ်ပြီးတော့မလွယ်ဘူးလားဟုတ်တယ်အဲ့တော့ fashion ကို ban လိုက်တာတော့အကောင်းဆုံးပဲပေါ့နော်ဟိုဘက်ကလည်းဒီလိုမျိုးအတိုင်းနှစ်ကောင်ကြားရဲမှာ fashion position လွတ်နိုင်တယ်လေယူဆောင် ruby ရောဆိုတော့ကြာသူတို့ဒါပြန်မချခြင်းဘူးပေါ့ကောင်းပါတယ်ဒီလိုမျိုးရွေးချယ်ပြီးတော့ ban လိုက်တာလေဟိုဘက်မှာလည်း miss support ကမရှိဘူးဆိုတော့ကြာလေဒါပိတ်ပြီးတော့ ban လိုက်တယ် all the span all the s ဒါသူတို့ရဲ့ goal လေးအနေနဲ့ပေါ့နော်ဒီ AI ဆိုတဲ့အတိုင်းသူတို့ goal လေးကအပြည့် G ရဲ့ all the s တကယ်လို့ဒီဆောင်နေရော all the s တွေရောပါလာလို့ရှိရင်တော့ဒါတော်တော်လေးကိုစိုးမှာနော်သူတို့နေနဲ့ AI e-sport ဘက်ကဒါ all the s ထုတ်သွားလို့ရှိရင်တော့နေတန်နေနဲ့ကမတွေးရဲစရာပဲအပြီးတော့ကြတော့ဒီနှစ်သင်းရဲ့ဒီဆော့တဲ့ play style ပုံစံอ่ะပေါ့เนาะတခြားအသင်းကြီးเนี่ยတော့သူတို့တွေမတူကြဘူးဗျအသင်းတိုင်းအသင်းတိုင်းကတော့သူတို့မှာအားတာတဲ့ hero ရဲ့အဲသူတို့ပို့ပြီးလိုချင်တယ်ဆိုတော့ hero ရဲ့ draft တစ်ခုကြီးကတော့အများတန်းရှိကြတာပဲပေါ့เนาะအဲ့မျိုး play style မတူတဲ့ဒီနှစ်သင်းအနေနဲ့နောက်ဆုံးဒီလိုမျိုးရွေးချယ်ရမယ့်နှစ်ကောင်အနေထားမှာသူတို့ဘယ်လိုမျိုး hero တွေကိုရွေးချယ်မလဲကြံနေတာတော့ဖူးဖူးကူပါတို့ဘာတို့ရှိနေသေးတယ်ဒါပေမဲ့ AI လည်းဖူးဖူးကူပါဆော့တဲ့ဒီပုံစံနေနေနဲသလားလို့ပေါ့နော်အဲ့တော့တခြား hero အနေနဲ့ဘာတွေထွက်လာမလဲ Genesis ကတော့ပို့ပြီးဒီဖူးဖူးကူပါတို့ဘာတို့ထွက်လာဖို့အတွက်ရာခိုင်နှုန်းပုံများတယ်ဗျသူတို့ဘက်ကဆော့တဲ့ player နေနဲ့မြင်ဘူးတယ်ပေါ့နော် AI အနေနဲ့ဒီ Bruno တို့ဘာလို့ထုတ်နိုင်ကြရောရှိလားမသိသူတို့ရေဆော့ရယ်ပေါ့နော်ဒီရဲ့ Bruno ဆိုတော့ damage တွေတော်တော်ထွက်တဲ့ Bruno တွေပေါ့လေနော် Bruno ထွက်လာနိုင်တယ်ပြတူကအဓိက yif ကိုလုံးဝဘာမှမလုပ်ဝင်ပြီးတော့မအိမ်နိုင်အောင်လို့အဓိကဘန်ပေးနေရလို့ထင်တယ်နော်။อืมဟုတ်တော့ဟုတ်တယ်။ဘာလို့ဆိုကာကူရာလဲကာကူရာထပ်ဘန်နေသေးရမလို့ဆိုတော့နိုင်နိုင်နေဆိုပေမဲ့လည်းမစွန်စားအကောင်းဆုံးပဲဆိုပြီးတော့ဘန်ပလိုက်တယ်လို့ထင်တယ်။အဲ့တော့ဟိုဘက်ကပြန်ပြီးတော့ထွက်လာတာကတော့လိုင်လီယာလေးပဲဖြစ်တော့တယ်ပေါ့နော်။အဲလိုင်လီယာတော့ကောင်းပါလေသူရဲ့ short quick slow တွေဘုံဒါနာတယ်။ယူဆောင် ruby ရော nathan ရောပါတယ်ဆိုတော့ပူကောင်းနေပေါ့နော်သူတို့ spare တွေက genesis ဘက်ကထုတ်ထားတဲ့ပုံစံက stand လည်းများတယ် decibel လည်းများတယ်မဆိုးကြမ်းလည်းကြမ်းတယ်ပေါ့နော်ယူဆောင်လိုက်လီယာဟို slow လည်း slow မယ်ပြီးတော့ black dragon form nathan ရဲ့ဒီကျွန်တော်တို့ဒီ intro v တွေပါနေဝင်ပါနေဆိုတော့ကောင်းပါလေဟော brody ထင်တော့ထင်တယ်နော် too much man နဲ့ too much man နဲ့ဘယ်လိုမှထိမယ်ဆိုရင်နေကြောင်ထိမယ်ဆိုရင်တော့ဒီ brody ရောက်လို့အတော့ပေါ့နော်ဒီ range အနေနဲ့ဟုတ်တော့ဆော့ပိုင်းတွေကဟိုဟာလေးချန်ကလေးကဟာ lance တို့ဟာရာတို့ ban ပြီးတော့တို့ too much man flow ထွက်ကြရမယ်အစင်ပြေးပြေးထွက်သွားနိုင်တယ်လို့ပြောလို့ရရပေါ့နော်တို့ကအားလီအဲ့လိုမျိုးအတာရင် line နှောက်နိုင်မဲ့အကောင် assassin တွေပါရှိတော့ဘူးနေပါတယ်ရော all cloud cloud ဟို match man ကောင်တဲတွေ့မပွေနော်ဟုတ်ပြီဒီဘက်နေတော့တစ်ဖက်ကလည်း match man ကောင်ဒီဘက်ကလည်း match man ကောင်နဲ့ကျုံးကြမယ်ကျုံးကြအောင်ပါဘာ blink နေနော်နှစ်ကောင်လုံးက cloud ကောပြီးတော့ nathan ရော blink နေပါဘလင်းကောင်တွေကိုပဲ AI ရဲ့ဘယ်လိုမျိုးပြန်ပြီးတော့ထိန်းချောင်းနိုင်မလဲဘလင်းကျူ damage တွေပါရလေကျန်းနေဆိုတော့ကဲပစ်ဘန်နီကတော့တော်တော်လေးလှတယ်ဗျာ AI ရော Genesis ကောပေါ့နော်ကျွန်တော် in game နဲ့ရောက်မှာပဲဆက်ပြီးတော့ပဲကျွန်တော်ကြည့်လိုက်ရအောင်ဗျာကြည့်လိုက်ရအောင်တပွဲဖြစ်တဲ့ upper bracket ကပွဲတင်တပွဲဖြစ်တဲ့ပေါ့နော်အသင်းကြီးနှစ်သင်းရှင်ပြိုင်နေကြတဲ့ AI နဲ့ဒီ Genesis ပွဲလေးကိုကျွန်တော် caster kick ကနေပြီးတော့တာဝန်ယူ season တင်ဆက်သွားပြီးမှာပဲဖြစ်ပါတယ်ကဲအဲ့တော့တစ်ဖက်က AI နေနဲ့ maybe kit ruby dd ace dot d ပွဲထွက်လာပဲဖြစ်ပါတယ်အဲ့တစ်ဖက်ဒီ Genesis မှာဆိုရင်တော့ဖြင့် shine cg အဲ့ပြီးကျွန်တော် sofu ban ban zan dk နဲ့တူကျွန်တော်ပွဲထွက်လာပဲဖြစ်ပါတယ်အဲ့ hero ရပြန်ပြီးတော့ပြောရမယ်ဆိုရင်တော့နှစ်သင်းလုံးရဲ့ဒီ pit ban drop pit အနေထားတစ်ခုမှာပေါ့နော် match man နှစ်ကောင် match man နှစ်ကောင်တွဲလုံးလေးတစ်ခုနဲ့ပဲနှစ်သင်းလုံးနေနဲ့ပွဲထွက်လာခဲ့တာပဲဖြစ်ပါတယ်ဒီဘက် ai မှာတော့ yi san shin နဲ့အတူ d ရဲ့ brody ကိုတော့တွေ့ရမှာပဲဖြစ်ပါတယ်လောလောဆယ်အနေထားမှာတော့ jaw မြင့်မှာ
เนเน่เดี๋ยวหน้าปีนี้เลยสุดเลยซีโนมันปีเดพักกูจะเช็คเปลี่ยนปีเราจีจีไม่เสร็จเนาะรูบี้อะไรเราแต่งเพื่อตัวเกย์ปีเราดียูซองนี่เนี่ยเราดีจันทร์ออฟไลน์ปีนี้เราจะดีโกลีนี่เนี่ยกล่าวตัวปีเราเนี่ยแต่งไฮบาร์เนี่ยเพื่อถ้าลายปีเราไม่มาเสร็จเนาะเพียงแซมเนี่ยลายลี่เอาเราเปลี่ยนปีเราตุยามาเพื่อไปเออเรามีมาในงานมาเราตัวลงนี่มีไอซีจ่าเลยไอตัวลงนักกูบ่เนาะจันทร์ออฟดีเป้มาตุยามาเพื่อไปเออเราบาตัวลงนี่สุดเรา
general memang tu yara terolli ku cawat ke bilu pialu yara. Atau itu elung liu tepan pian bilu tu yara ni tak terkuma. Jenis e-sport ni terpakai AI. Bari mian perlu mian mian sopia naim leh ciam eh. Terpakai ron neten hyper ni tu. Di bawah leh jisensi hyper. Oh, go crap liu wat terpio be. So pila yara be. Jisensi upono shockali ni be pila yara. Nathan Hyper Sore Nita Takuma, Drupaka Yashi Tai Mikale Lalia Slow, and being Nathan Movement Speed, Yang Kong, and use on one time a cloud blading with damage the party in it. So, Totoli Kumbu Jare, Pitakulu of Yolu Yare, Diamond Chuck, the Paku PMU Gimes on the AI Nina D, Jaw, being out of the Meta Pound Emma, Loma, Chani, Lu Yolu Yare, the Yifty by Bataya Hardy, so I'm so Jaw, each at a side of your Pila Bisan of Palai. Bless you, Chichima PMU C, like Edge, but the Pama Sufu standard to Tapaka, Kiku of Piro Genius, who met the Armati Dog of it, Emma. เก็บดีเดียวเรียวว์เกมวิโอเทนไอส์ลูรีไปเปลี่ยนวิโอยาวด้วยนี่จะต้องมีรูบี้ดีดีไปเปลี่ยนวิโอเลยมาจ่ออีจิตามายูซองแบล็คทรัคกูฟังกงเงี้ยเปลี่ยนจ่าด้วยนี่จะต้องคุมารอเอไอฟาสต์เพลย์ลีโร่ซัดเต็มวิโอยาชิเก็บไปเพื่ออะไรตีกันนี่เซซี่มาบ่เนาะเรียวว์ลีเนี่ยเปลี่ยนวิโอทับยาเคราลีอะไรมาสู้เรนจ์เอียเจ้เปลี่ยนยูซองเลยไอ้นามาแบล็คทรัคกูฟังกงเงี้ยนี่เนี่ยส่วนจะกดที่เพื่อตัวเก็บบ่เนาะไอ้นามาล่ะ
lenset ni ni pertama uzo me terus first play terus jam apa no, kurang terus web pian biro web pilih apa ni? Okay, lor. Jono starting biro web AI ni hero kiri tegang biar naut tegang. Di apa macam lily apa pilih ya? Tegang tegang nak kau pun nak kau pilih ya? Hobi aja macam DK tu malu tu offen ni baru si ni offen pilih ni, nak kau lor offen pilih ni ten entry cecah me pian biro pilih super position nombor pilih biro damage ni wimpi bu cuda ni super melayu. Nenek luar cecah si ni bateri dia, nama mesh di mabar aja ni. Bateri aro jenis sign war mahu di time pian forward ni. Eh cuma H ini lor, tomnya mah wah is the chow, tuh tau awi. Eh cuma tapak pan pan ini lor tu, bayi tuh pilih bono, jono cek cia lor, biar hai pan nak kau ye, jari mah sih biar ini ale, di bawah mah jangan uji bade, balu leso mass pan nak kau, sih biar ini jalu bade. Nenek mah di nawah lili jono dua lah, ha dua lah, kau kuat dua lumba pihu bono, eh mass pan nak kau so pobi le, di tempat pobi ni lili dia mah di jono jangan jari mah kuat dua, pihen chow bu toka le, malu uso, eh mass pan nak kau ye, ale gay family bade ale. Jono dah sekarang pior ya, bano. Hai bano kau mass band pilih ni, jono bobi sekarang pior ya. Ehi mana jono di age ni tu, depan kau jono dah di band band, bano. Jono dah nanti ni Yisheng Shi malu level kuah hajali ya, lo satu milo lo pih polabi. Yisheng Shi depan malu level seven pilih ni, ni dah dekuk malu depan kau jono di nanti ni ni lo level six bersih ya. Jadi malu tersen, eh six lo, nasen kuah le lulu pior lu ya. Tiga pior ni tersen kuah bano. Tahu dia kuah jo, ini dah depan malu pihar eh, emas sufu, balik ni pilih lo malu black dragon fang pilih ni sufu malu level. Tiba kau dia tembi jam, pihon pilih ya. Esmar rela si amnyai ni, tiki. Defen buat awam lewu ya. Enam kek real water pihon tahu dah pihon jam. Former tiki, tawa tema pihon pihon pilih ya. Fuzi ba, rubber ba, tap pihon be. Jadi jenis ni ni, anak kan ni ada liu lo. Jadi cungtui ni abi. Eh, belum yu pihon pihon di bung dengan tenjang pihon pihon som le. Jadi ya mebi. Nanti malah entry by mature ni jadi kumar age ni ni lo. Jadi macam tungsen, oh tungsen ni aro. Tertoli, jangan cini sura luar pelu ya. Jauh ini kita mah pada memi, emah Brody, empat naud ada cek, naud ada cek mah. Fikir ada cek pelu, flickan ya pilih ya. Nanti yang yang no judo agai, ini mah di. Tunggang cari piano judo agai, bi. Tapi tu yang lain dah terpakai, hai ba pieten. Nanti yang lain dah, bono. Tertoli tenor agai, bi. Ini mah. Brody ni ni, ini mah 3-1-1 mah. 3-1 flickan ya bono. Tu ya beling, kau no piano dia tunggang tu agai. Terpakai lo di calling piano ya Brody ya lo lakukan dia nyai piano ya. Ni tadi kuat terpakai. Di cloud pade, science ini ni ni tu idea ni lo ni bateri tu mah di mohon dah kurang start tu baru arah ipi mah dah liat tu pihon biro cuma sini mah boleh tiga offline pihon biro pilih dia dah mah bama rasa mah pade doa gay tu ibe kaya oh cawu ni two man three man laut tiba ya doa isu ni nanti super position ni entry ni cecah mah pihon biro tau lagi dah
จงลาเกะ Ruby DD Aspire ดาวတော့ပြန်ပြီးတော့စားတော့စားထားပြီးတယ်ဗျဟီးတို့ကြီးတက်ောက်ပြန်ပြီးတော့ပိုင်ဆိုင်တောက်ခဲ့ရင်ဂျားရဲ့မှာ network ကတော့ 2k လောက်ကွာနေလို့ပြောလိုက်ရအဲ့2k ကိုငါမိနစ်မှာဘယ်လိုမျိုးပြန်ပြီးတော့လိုက်နိုင်မလဲကြည့်ရမယ်အော်ဟိုဘက်မှာရီဆက်ရှင်းကိုချက်တွေရိုက်ချက်တွေမခံနိုင်ဘူးမခံနိုင်ဘူး Cloud Blade Wing တော့မခံနိုင်ဘူးဗျအဲ့နောက်မှာ Nathan Super Position နေပါတယ်ပြန်ရောက်လာပြီး Entropy ပါလေးရှိရယ်မူးမက်စပီလေးတောက်တာနေလိုက်ပြစ်တယ်လိုက်ပြစ်တယ် ไลฟ์ผิดเดย์ย่ามล่ะย่าတော့မย่าဟိုကရီဆန်ရှင်းကသူ့မှာစပယ်ရအင်မြူးနေပါလေရှိရယ်ဘလင်းနေပါလေရှိရယ်ဆိုတော့ဘယ်လိုမလွယ်မိကတော့လိုက်လီယာအနေနဲ့ဘလက်ရှူးညမှာပြန်ပြီးတော့စီးလိုက်ရပြီ UK ကပွဲချင်း6မိနစ်မှာစစ်တူးရှိနေရယ်ဆိုတော့အနေဒါတစ်ခုမှာဟိုရီဆန်ရှင်းကဖမ်းပြီးအရန်တက်မှာတာသွားတော့ကြအစောပိုင်းကာလကနေကစလိုက်ရိုက်နေရလीကိုကျွန်တော်မြင်တွေ့နေရရပဲဖြစ်ပါတယ်ကလောက်ဆိုရင်အဲ့လိုမျိုးပြန်ချဖို့အတွက်မလွယ်တော့တာလို့အဲ့ဒီမှာတစ်ဖက်ကဂိုးလိန်ဖြစ်တဲ့ Brody ကတပတ်မှာရေးဆန်ရှင်းတဲ့နောက်ထပ်ပေါ်နေတာတေလေးကိုရေးစီးယူနေပြီလေဗယ်9နဲ့17ပါနည်းနည်းပြန်လှန်ပြီးတော့လိုက်တော့လိုက်ထားနိုင်တယ်အဲ့ဒီမှာတစ်ဖက်မှာရှိုင်းနေနေတော့အပေါ်မှာပေါ့နော်အဲသူကလောက်နေနေတော့ဖက်စတာဘာပြန်တော့ရတော့ရသွားခဲ့ပြီဒီအောက်မှာပြန်ပြီးတော့ပေးလိုက်ရတော့တာတေရောဘာပြန်ပေးလိုက်ရတယ်အဲ့တော့ဒီဘက်မှာကျွန်တော် Cloud နေနဲ့ကြီးရတာဂိုးလင်းစတက်ဒီမိုဟန်ဒါတို့သူပြန်ပြီးတော့ထွက်တော့ထွက်သွားလောက်ပြီလို့တော့ထင်တယ်ဘောဒီမိုဟန်ဒီဂိုးလင်းစတက်ဖတ်စ်အိုင်နဲ့တော့မဖြစ်တော့ဘူးနော်ဒီမိုဟန်နဲ့ဂိုးလင်းစတက်နှစ်ခွက်လောက်တော့ထွက်လာပြီအဲ့နှစ်ခွက်နဲ့နက်တန်ရဲ့အန်ထရိုဖီတွေယူဆောင်ရဲ့ဘလက်ဒရဂွန်ဖောင်တွေရူဗီရဲ့အော့ဖ်နိုင်ကြားရဲ့မလာလီရဲ့စလိုးတွေနဲ့ဘလောက်ထိလှုပ်လှုပ
ွားခဲ့ပြီဖြစ်ပါတယ်ရီဆန်ရှင်းနေအဲ့ချိန်မှာတစ်ဖက်ကဘန်ဘန်နေနေတော့ item မှာတော့တစ်ဖက် hyper attack လိုအပ်ချက်လေးရှိနေဦးမယ်လို့ထင်တယ်ဘာလို့လဲဆိုတော့ level 2ဆင့်ပါ2ဆင့်กว่าနေရပေါ့နော် match လေးနဲ့ match of သူဘာလို့မှာလဲဝင်းချန်မှာထပ်ပြီးတော့ထည့်လိုက်ပြီးတော့ကြည့်ရသူ hanna strike raw အဲဝင်းချန်ဒါမှမဟုတ် hanna strike ရဲ့ဝင်းချန်နဲ့ကိုပဲရွေးထားလာမသိဘူးပေါ့နော်အဲ့ဘာနေနေ damage item 4ခွက်လောက်တော့ genesis ဘက်မှာဒါတည်ထားနိုင်ပြီလို့ပြောလို့ရရယူဆောင် black dragon form ပေးရဖို့တော့မျော်လင့်နေအဲ့ကြမှာ damage တွေတော်တော်များများတော့ reward တစ်ဖက်မှာထောက်တိုက်ပြီးယူဆောင်တစ်ဖက်မှာ ace ကို bazel la ဆိုင်နေနေတယ်မှာ cloud blaze wave ကြီးကြိုက်မှာ ace ဒီတစ်ခေါက်တော့တည်သွားခဲ့ပဲဖြစ်ပါတယ် cloud blaze wave damage ကတော်တော်နာနေတဲ့နောက်မှာတစ်ဖက်မှာ d ခံပြီးတော့ပြန်ချောက်ဖို့တော့ကြိုးစားနေရယ်ဆိုဘူးတစ်ကောင်လောက်ကိုပြန်တော့ရတော့ရခဲ့တယ်သူ impact damage တွေနေပေါ့နော်အဲ့ ace ကတော့တည်သွားတယ်ဟိုဘက်ကပြန်ပြီးတော့ရလိုက်တာတော့ယူဆောင်ပါလဲလိုက်ရတာတန်လားဆိုတန်ပါတယ်တော်တော်လေးကိုတန်တယ်လို့ပြောလို့ရတယ်အဲဒါမဲ့ POK ရရှိသွားခဲ့တာတော့ hyper မဟုတ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့ကျွန်တော်တို့ဒါခြေနေဆိုးသွားခဲ့ပါနော်အဲနတန်အနေနဲ့တော့ hanna strike ဝင်းချန်ဖြစ်သွားခဲ့တယ်တစ်ဖက်ကကျွန်တော်တို့ cloud တော်၎င်းအဲဒီကျွန်တော်တို့နတန်တော်၎င်းပေါ့နော်ရီဆန်ရှင်းရဲ့ HEROK ကိုဒါရလိုက်မယ်ဆိုရင်သူတို့က item network ကပို့ပြီးတော့ကောင်းသွားမှာဗျအဲယူဆောင်ကတော့ dominant ice နောက်တဲ့ tank item တစ်ခွက်သူပြီးသွားပြီအဲပြီးရင်ဒီဘက်က lilia အနေနဲ့ ice queen တည်ထားတာလားသူဘာတည်ထားလဲ genius ဝင်မယ်ထက်တည်ထားတာလားမသိဘူးပေါ့နော်မင်းအစောလေးပါရောပြီးသွားပြီ။ဟိုမှာအောက်မှာ cloud ကတော့ demon and golden step ဟုတ်တယ်ပြီးသွားပြီ။အဲ့ချိန်မှာတစ်ဖက်က yi san shin နဲ့ not anas battle to တည်နေပြီပေါ့နော်။အဲ့ချိန်မှာတစ်ဖက်က brodio ပြန်ပြီးတော့ကြည့်မယ်ဆိုရင် bod နဲ့ to raw ပေါ့နော်။အဲ့တော့ golden နှစ်ကောင်ကတော့အရန်ကြီးတိတ်ပြောစရာမလိုဘူး။သူတို့ item နှစ်ချောင်းစီတော့ထွက်တယ်။သူတို့လိုအပ်နေတဲ့ item နှစ်ချောင်းသူရတယ်ပေါ့နော်။ cloud ဆိုလည်း demon and golden step ရတယ်။တစ်ဖက်က brodio ဆိုလည်းဒီ raw တွေ bod တွေပါ shadow master dk shield ကိုတက်ပြီး overwood တော့ကျိုးစားတယ်။ဂျောဟိုးပထဲဒီပါလိုက်သွားပြီ။ eg ဒါတော့စတင်ပြီးတော့ပေးကြရဲ။အဲ့တော့ cloud က stack ကများပြီးတော့ရောက်ရသွားပြီ။အဲ့တော့ cloud လေဒီချူပြန်ပြီးပေးနေနေရဆိုပေမဲ့ဒီဘလေးနဲ့ကြီးစက်ချစ်ပြစ်ချက်တွေကြားရမှာဒီတစ်ခါက cloud ပြန်ပြီးပေးလိုက်လာလီယာသူနေနေတော့ကျွန်တော် black shoe စီးလိုက်ရတဲ့ esporta star mood တွေကြားရမှာထပ်ပြီး dk သူရောကြိုက်တစ်ဖက်ကဘန်ဘန်လေးဝင်းချန်ကြီးပြီးသွားတဲ့နောက်မှာ so fu ကာထားပြီးလို့ပေါ့တော်တော်လေးကောင်းသွားရယ်ယူဆောင်၃កောင်၄កောင်ကြားရမှာသူရဲ့ so grit တွေပိုင်းနဲ့ပြန်ပြီးဝင်းနေနေရဆိုပေမဲ့တစ်ဖက်က brody damage တွေကြားရမှာဒီတစ်ခါသူပြန်ပြီးပဲပေးလိုက်ရပြီဗျ brody နေနဲ့ hyoke တွေတောက်လျှောက်တောက်လျှောက်သူကောက်နေတာသူကတော့ပို့ပြီး hyoke များနေသေးရဲ့ဗျ hyper attack စာမယ်ဆိုရင်ပေါ့နော်set 12เนี่ยบาดีปวยมา live blazing way ย่าတော့ตลอดเลยတော့น่าတယ်ဒါပေမဲ့သူတို့တွေ K ไม่เป็ดตัวละเลยเนี่ยซูทัวร์แก่เปียคุณน่ะตะคอกตรงก็แบตเตอร์ไซเลนต์น่ะลงกว่าควอตี้เป็ดตัวเลยตะเพ็ดทีนเนี่ยดีไฮเปอร์ยีเซนชื่อมาตรุยัดชื่อแก่ป่ะนะดาเมอะคูตะคอกแบตเตอร์ไซไลต์ตาเลียก็เนเน่ลีโลเอชชี่ตัวแก่เดไอ้ไซไลต์แบตเตอร์มาหมาตัวแก่เดตะเฉ็ดกูอขွန်กาวอยู่พี่รอ AI นี่เนี่ยนอกแท้ First Lord ลีโอว่าปาร์เซลทับพี่รอซวยไลต์เดพี่ไอเทมลีโอว่าปาร์เซลทับยัดไลต์เดแอลเลสแบตเตอร์ยอออริเคลตรุทับพี่รอยัดไลต์เดป่ะเนาะเอสปาเรดาร์นี่เนี่ยโดมิแลนซ์ไอออริเคลปี้ตัวได้อนาตะคูนอกแท้ยีเซนชื่อนี่เนี่ยแอลเลสแบตเตอร์ปี้ตัวได้อนาตะคูบรูดี้ไอเทมถั่วนี่ได้อนาตะคูเนี่ยเจเนซิส First Lord ว่าปี้ท่าได้อนาตะคู
ပြီးထားတဲ့အရာတွေအများကြီးပဲပေါ့နော် network ကလည်းဂျာရဲမှာတော်တော်လေးလဲတက်သွားတယ်ဆိုတော့တင်းကြီးဆိုတော့ပို့ပြီးတော့တိတာသွားခဲ့တယ်ဗျအဲ့တော့ genesis တွေနဲ့ defense လို့ဘယ်လိုမျိုးများပြောင်းပြီးတော့ defend ပြမလဲကြည့်ရမယ် genius 1ထပ်ပြီးတော့ထွက်တော့ထွက်သွားတယ်ဒီဘက်ကကစ်ကတော့ယူဆောင်သူ့မှာ black dragon အောင်ရှိတယ်ဂျော့အီဂျစ်တာပြီးဘူးတော့ချူစားနေတော့မယ်အမစင်တော့မပြေဘူး ruby offline ကြီးပြီးသွားပြီတစ်ဖက်မှာ kit နေနေတော့သူ real world ကြီးပြန်ပြီးတော့ခင်းထားပြီးတဲ့ဂျားထဲမှာတကောင်းတကောင်းစီတော့သူတို့ပြန်ပြီးတော့ trade လိုက်ရတယ်ဒါပေမဲ့ trade လိုက်ရတဲ့အနေဒါတစ်ခုက offline နဲ့တန်ကြီးနဲ့ဖြစ်နေရပါတော့အဲ့တော့ဒီဘက်မှာ dk ကသူ့ရဲ့ offline နေပါပြီးဘူးတော့ကြံရှိနေတယ်စပက်တကွက်ပါတော့ဒီဘက်မှာကျွန်တော်ထင်တယ်အေးယူဆောင်ပါနေလို့ဒါ hero ကြီးကအများကြီးမပေးရဘူးယူဆောင်ကမပါလိုက်ဘူးဆိုရင်သူတော်တော်လေးအောက်ခံမှာပါတော့ယူဆောင်ကနည်းနည်းလေးရှိမှလေးလဲမာတော့သူ့ရဲ့ black dragon form နဲ့ခံထားပြီးတာလေးရလေအဲ့ချင်းကြီးကောင်းသွားလို့ပြမဟုတ်ဘူးဆိုအဲ့ maxman နှစ်ကောင်ကအာလီဂိန်းအဲကျွန်တော်တို့ဒါအကျုံးခံရရင်တောက်လျှောက်ကိုပြန်ပြီးအကျုံးခံပြီးတော့သူတို့မှာ blazing wave ပါခွဲဖို့တော့ကလည်းချင်းကြီးကတိတ်မလောက်အောင်အဲ့ real world ကြားထဲမှာပါပြောရင်းဆိုရင်းနဲ့ပဲ ruby tdi မတည်သွားရပြီးနောက်ထပ်တစ်ကောင်ထပ်ဖြစ်တဲ့ lilia လေးကိုပါထပ်ပြီးတော့ကျွန်တော်ယူသွားခဲ့ပြီဗတ်တင်မှာတော့ဒါ dk ကအရင်ဆုံးကြားသွားခဲ့တယ်အဲ့ဒါဒီဘယ်လိုမျိုး kit ရဲ့ဒီ real world ကြားထဲမှာသူ slow ရဲဆိုတော့အရင်ကြီးလည်းပြေးလို့မရအောင်အဲ့နောက်မှာထပ်ပြီးတော့ပြန်ချတဲ့အနေအထားတစ်ခုမှာ blazing wave ကြီးကလည်းခွဲလို့မရအောင်ရားတလောက်တော့ခွဲခဲ့တယ်ဒါပေမဲ့ asma radar မတည်သွားဘူးဗျတော်တော်လေးဆိုးပါတယ်အဲ့အဓိကတော့ YVU တော့မပေးတင်ဘူးဗျဟုတ်တယ်မပေးတင်ဘူးပေါ့နော်အဲ့ကောင်ဒီချိန်မှာဘန်ထားရမယ့်ကောင်တကောင်လိုမျိုးဖြစ်နေရတဲ့သူကတော့အမှန်ပဲပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့ AD range area အထက်မှာဘယ်သူမှဗတ်တင်မဆိုင်ရင်ဘူးဗျတစ်ဖက်အင်းနေနေပေါ့နော်ဘယ်လိုမျိုးကောင်မှဗတ်တင်မဆိုင်ရင်အဲ့တော့သူ့ရဲ့ spare ကိုရှောင်နေရတာလဲအလုပ်တစ်ခုလိုမျိုးဖြစ်နေတယ်ဘာလို့လဲသူ့ရဲ့ spare သူ့ရဲ့ area ဒီဟို manipulation real world ကြီးထဲမှာပေါ့နော်ကျွန်တော်တို့ဒါဆိုင်မယ်ဆိုရင် slow ကလည်း slow မယ်အဲ့ slow တဲ့ဂျာရဲမှာအဲ့ spare တုံးမှုအတွက်ကတော်တော်လေး delay ဖြစ်သွားတယ်။အဲ့မှာ nathan တို့ cloud တို့ movement speed နဲ့ပေါ့နော်တအား light ချုံမဲ့ကောင်တွေတော့ကတော်တော်လေးဟွာပြောရင်းဆိုရင် jaw can line asma star mode လုံးဝ combo ဂျာရဲမှာ brody ထူးလိုက်တာနှစ်ကောင်လုံး show သွားခဲ့ရဖြစ်ပါတယ်။ so full physical တစ်ချက်လေးပဲလိုလိုက်တာသူ့မှာတွေးရဘာမှတိတ်မရှိတော့ဘူးဗျ။ so full ace flu ဝိအိုးကျွန်တော်မရသေးဘူးဗျ။နောက်တဲ့ light ပြစ်နေသေးတယ်ไอ้ฉานี่ดิแต่ฉะเอ้ยดิตะคอ2ฉะลองเนี่ยတော့ပြန်ပြီးအဆုံးသက်လိုက်ဒီရမှာဆိုရင်လည်းနောက်တဲ့ joy can jet တင်ဒီ cloud ထပ်ပြီးတော့ပါသွားပြန်ပြီထပ်ပြီးတော့ပဲပြီးလိုက်ရပြန်ပြီဗျပွဲချိန်73မိနစ်အနေထားတစ်ခုမှာ hero k 18កောက်5កောက်နောက်ကတော့ jay မှာလုံးဝ tanky กว่าသွားခဲ့ပြီဖြစ်ပါတယ် tower ကပြန်ပြီးတော့ကြည့်မယ်ဆိုရင်6လုံး2လုံးနဲ့တူ lot တစ်ချိန်ဟောပါဆယ်ပြီးထားတာပါတစ်ဖက်ကျွန်တော် genesis အနေနဲ့ပေါ့เนาะအဲ့ချိန်မှာ brody နေတော့ athena shi အဲနောက်တဲ့ asma radar အနေနဲ့တော့ဒီနောက်တဲ့ armor ဖြစ်တဲ့ပေါ့နော်သူ scale တစ်ခုတုံးပြီးတိုင်းမှာ movement speed ပိုတာစေနိုင်မဲ့ big plate တွေပါပြီးပါထပ်ပြီးတော့ကျွန်တော်ရရှိသွားခဲ့ပြီအဲ့နောက်မှာ asma radar star mode ထပ်ပြီးတော့ data ပေးရဲ့ဂျာရဲမှာ brody ရဲ့ပစ်ချက်တွေနဲ့အတူပဲမဲကတစ်လိန်ကတော့စတင်ပြီးတော့ရရှိသွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ genesis နေနဲ့တော့ဒီလိုမျိုးမတာလာတဲ့အခြေအနေတစ်ခုမှာပေါ့နော်သူတို့ item လည်းပြန်ပြီးတော့ fan အောင်မဲ့ position တွေပါရီကလည်းပြန်ပြီးတော့တိချာကြည့်ရအောင်မဲ့ဆိုတဲ့အနေအထားတစ်ခုမှာဘယ်လိုမျိုးမရအောင်ပြန်ဆော့ပြနိုင်မလဲပေါ့နော်ဒီ AI လိုမျိုးအသင်တစ်ခုကိုသူတို့ဘယ်လိုမျိုးပြန်ပြီးခန်းဘက်ပြန်ပြီးတော့ပေးနိုင်မလဲအဲပြန်ပြနိုင်မလဲပေါ့နော်အဲကြည့်ရမယ်သူတို့ဘက်ကဟို max fan နှစ်ကောင်ကတော့ damage output ဘက်တရီမှာတည့်ရမှာကောင်းကောင်းမွန်မွန်ပေးနိုင်လိုက်မယ်ဆိုရင်တော့ဟိုဘက်တရီကတာနိုင်တယ်ဗျအဲဒီ blending wave တွေတတန်ရဲ့ entropy တွေပါရလုံးဝကွက်တီတွေပဲပေါ့နော်အဲ combo လဲကောင်းတယ်လို့အဲ damage ကလည်းကောင်းတယ်ဆိုတော့ကြာလေအဲ့ damage တွေကိုပဲဘတယ်မှာ enemy ကိုထိအောင်ပဲသူတို့တုံးနိုင်ရင်တော့အဆင်ပြေတယ်ပေါ့နော်အဲ့ maxman နှစ်ကောင်ရဲ့ output damage ကိုကောင်းကောင်းပေးနိုင်မယ်ဆိုရင်ပေါ့နော်အဲ့တစ်ဖက်ကလည်းစိုးရတစ်ခုကဒီ maxman နှစ်ကောင်ပြန်ပြီးတော့ဖြစ်နေတယ် late game late game ရောက်လာလေပို့ပို့ပြီးတော့ကျန်းလာမယ်ကောင်နေဆိုတော့ကြာလေ dk စတင်ပြီးတော့ max တွေ all ပြီးတော့ပဲရှေ့ဆုံးကနေတက်ထားပေးတယ် second offline နဲ့ခြုံနေတဲ့ကောင်တွေရအောင်လို့ဆွဲထားပြီးတယ်ဒါပေမဲ့နောက်မှာတကောင်မှပါမလားဆိုဖူးနည်းနည်းလေးနောက်ကျနေဆိုရင်အနေအထားတော့တစ်ဖက်သေးနေတယ် maxman နေနေတော့ပြစ်ခွင့်ရရှိခဲ့တယ်လို့ position နဲ့ပြန်ပြီးတော့ကျွန်တော်ယူခွင့်ရရှိသွားခဲ့ပြီဗျအဲ့နောက်မှာကျွန်တော်ဘတယ်ကတော့နည်းနည်းလေးမှားသွားတယ်လို့ပြောလို့ရတယ် genesis ဘက်က star mode 3កောက်ဂျာရဲမှာထပ်ပြီးတော့ lilia ဘက် joy damage ကိုထပ်ပြီးတော့ပေးလိုက်ရပြန်ပြီကျွန်တော်ဒါ fan ban နေနဲ့ entropy ရဲ့ဘာထပ်ပြီးတော့ပေးတယ် cloud ရဲ့ blazing wave ဘာပေးရဆိုပြီးတချို့နဲ့အตาရလေးပဲခဲနေရင်းနေပဲထိမ်းပြသွားခဲ့ပြီဖြစ်ပါတယ်အဲ့နောက်မှာ cloud နေနေတော့ပြန်ချဖို့ဆိုတော့အစင်းတော့မပြေတော့ဘူးအဲ့တော့ဘယ်လိုမျိုးမပြန်ပြေးမလဲ Esports Radar လဲ face to face အဲ့လိုမျိုးရှင်ရိုက်တဲ့အခါမှာရှင်းရမှာနဲ့တာတယ်ဆိုတော့ကြလေ cloud ကတော့အိမ်ပြန်မှပဲရမယ် cloud နဲ့အားရ shocker ပဲထပ်ပြီးတော့ပေးလိုက်တော့အိမ်ပြန်ဖို့အခွင့်ရေးလေးတောင်မှနည်းနည်းလေးနေသွားရည်ရယ်ဒါပေမဲ့ရပါတယ်ရရင်ရတဲ့ crit later တက်လေးပဲငါစောင်းမယ်ဆိုပြီးအိမ်ကိုရအောင်တော့ပြန်သွားရင်ဒီကတော့ဟိုဘက်ကလက်မကြည့်တော့ဘူးအေးအိမ်ပြန်ခွင့်မရသွားတော့တိုင်း CG ပဲဖြစ်ပါတယ်အဲ့တော့ G sanction ရဲ့ shocker တွေရောကျော်ပါထက်လာထောက်လိုက်တယ်ဆိုတော့အစပိုင်းတုန်းကတော့တက်မှာအဲလက်မကြည့်တော့ဘူးငါတို့လောပဲယူလိုက်မလို့နောက်ပိုင်းကျတော့လေ shocker လေးနဲ့တွေ့သွားတော့လေရရင်ရရဲ့ကောင်လေးကိုတော့ AI အနေနဲ့လည်း parcel ထက်ယူသွားရည်ရဲ့ဗျ
ကြည့်ရတာ AI အနေနဲ့အဲ့လိုမျိုးပါဆယ်ထုတ်ရတာတော်တော်သဘောကျတယ်ထင်တယ်တို့တွေအဲ Ice Cream မှာထပ်ပြီးတော့ကျွန်တော်တို့တွေဒါ Esports Radar အနေနဲ့ပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့တခုတော့ရှိရဒီပွဲကလေကျွန်တော် Best of 2မဟုတ်တဲ့အတွက်ကြောင့်မလို့တို့မှာ Game 2 Game 3 Chance တွေရှိနေသေးတယ်ဒီနေ့ရပထမဦးဆုံးတော့ Game 3ရောက်မဲ့ပွဲလည်းဖြစ်သွားနိုင်သေးတယ်ပေါ့နော်ဒါပြောရရင်ပဲဆိုရင်ဒီပွဲကဟို Drop Pick မှာနည်းနည်းအားနည်းချက်ရှိသွားတယ်လို့ပြောလို့ရတယ်ဒီဘက်က Genesis ဘက်ကပေါ့နော်ပြောရင်ဆိုရင် GK အနေနဲ့ Real World တွေကြားရမှာ Slow နေနေတေးကန်ကြီးဆိုက်ဆိုက်မှာတော့ဘာမှတော့ပြန်မဖြစ်သွားခဲ့ယူဆောင် Black Dragon ကိုဖောင်းတော့ချင်းချင်းပြန်ပြီးပေးတိုင်းနဲ့ Tower တွေအကောင်းဆုံးတော့ Defend ထားပေးတယ်ဒါပေမဲ့ကြီးဆိုင်ရဲ့ Damage ကိုမကျော်နိုင်ဘူးပြဆိုဖူးပြန်ပြီးတော့ပေးလိုက်ရပြီအဲ့နောက်မှာ Nathan Cloud ပြစ်ချက်တွေကြားရမှာဒီဘက်မှာသူတို့ Esma Radar တို့ပြန်ပြီးတော့ရတော့ရလိုက်တယ်ဗျအဲ့တော့ဟာရ DKE ကအော်မို့ sorry ဒီဟိုပါတော့ကျွန်တော်တို့ဒါဆိုဘူးတည်သွားဇမ်လဲကျွန်တော်ရှော့သွားဇမ်လဲဒီဘက်မှာအဲ့လောက်ကြီးတိလောက်ွက်တိတ်မထွက်သွားဘူးလို့ပြောလို့ရရပေါ့နော်သူ့ရဲ့ဒီ live ရ short quake တွေအဲပြီးရင်ကျွန်တော်တို့ဒီ magic bow အဲ့လိုမျိုး damage slow တွေပါပြီးရတယ်တစ်ဖက်ကဒီဟို kick ရဲ့ဟိုကျွန်တော်တို့ဒီ safety ရှိရင်ရောကြာသူလဲ black shoe တောင်မှမလောက်ဘူးလို့ပြောလို့ရရဗျာ slow တာချင်း slow တာချင်းတူတာတော့မှန်တော့မှန်တယ်တို့ပြင်မဲ့လို့အဲဘယ်လိုပြောမလဲနောက်ဆုံး slow အများကြီးပေးနိုင်တယ်သူကကြတော့ kick ပဲဖြစ်သွားခဲ့တယ်ဗျအဲ့လိုမျိုးပေါ့နော် slow တွေပေးနိုင်တာချင်းတော့မှန်တယ်ဒါပေမဲ့ဟိုကကြတော့တက်မှာ AD slow ကပိုပြီး range ကလည်းပိုကြီးတယ်လို့ဟိုဘက်တယ်ဆိုင်ကလည်းအရန်ကောင်းတယ်အရန်လည်းတားတယ်ဆိုတော့သူ့ကိုဟိုထောက်ဖို့တော့ကလည်းမဖြစ်နိုင်တော့ AD တုံးသားမယ်ဆိုရှီရတက်နေတာဆိုကြလေအဲ့တော့ဒီပွဲမှာတော့တစ်ဖက်ကဒီဟို maybe kick ကတွဲလုံးလေးကပိုပြီးတော့ပဲဟိုပွဲပိုပြီးတော့ဟိုပိုထွက်လာတယ်လို့ကျွန်တော်ပြောလို့ရမယ်ပေါ့နော်အဲဒီဘက်က Genesis ကမကောင်းတာတော့မဟုတ်ဘူးကောင်းတော့ကောင်းတယ်ခုနကဆိုရင် DK သူ့ရဲ့ flicker နဲ့ခြုံထဲမှာမတိတဲ့ကောင်ကိုပေါ့နော်လုံးဝဟိုဘယ်လိုမျိုးမမြင်ရတဲ့နေရာတစ်ခုမှာမှလုံးဝပလိန်ကြီး flicker offline ကြီးပေးလိုက်တာအဲနောက်မှာချက်ချင်း use sound တို့ Nathan Cloud ရဲ့ blending weight တွေဝင်လာမယ်ဆိုအဲ့နှစ်ကောင်ချက်ချင်းပျောက်တယ်အဲနည်းနည်းဟိုတင်းရဲ့ဟိုဘယ်လိုမျိုးပြောလဲတယောက်နဲ့တယောက်နဲ့ပေါ့နော်ဟို connection နည်းနည်းလေးလိုအပ်ချက်ရှိနေသေးတယ်လို့ထင်တယ်အဲ့အတွက်ကြောင့်မလို့ဒါဒီ game 1က max span နှစ်ကောင်လည်းဖြစ်သွားလို့ဒါပေါ့နော်အရေးနှိမ့်သွားတယ်လို့ထင်တယ် share match တော့စတင်ပြီးတော့ all like ပြီးဟိုဘက်ကလမ်းလျှောက်တဲ့နေရာမှာနည်းနည်းလေးကြောင်းပိတ်သွားတယ် as power star moon ချက်ချင်းပြန်ပြီးတော့ပေးလိုက်တယ်အဲ့နောက်မှာ kit real war ချက်ချင်းထပ်ပြီးတော့ပေးလိုက်တယ် jaw เนี่ยဟိုဘက်က nathan ကိုပြေးကြည့်နေတယ်ဆိုအနေတားတော့ဒီလုံးဒီနေနဲ့နောက်အိုးတပတ်မလိုက်ရနေ g sign ရှုပ်ပြန်ပြီးတော့တက်ပြသွားခဲ့ပြီ as power radar ကထပ်ပြီးတော့ယူသွားပြန်ပြီဗျဘတ်တရချက်ချင်းကိုပြန်ပြီးတော့ပြောင်းသွားခဲ့တာ g sign ရှင်းလဲတည်သွားတယ် ruby dd လဲတည်သွားတယ်တပတ်မှာတကောင်းမှမကျသွားခဲ့ဘူးဗျ ace မတည်တော့ဘူးထင်ခဲ့တာဗောနော်ဒါပေမဲ့တည်သွားတယ်ဗျဘတ်တရအချက်ချင်းဆိုသလိုပဲဂျီဆန်ရှင်ကြီးဘာမှမသိပဲနဲ့တည်သွားတဲ့အခြေအနေတခုက Genesis တော့အရန်ကောင်းနေဗျ။အဲသူတို့ကအားတစ်ခုလို့တော့ပြောလို့ရတယ်။ HD သွားတဲ့အချိန်အဲဘယ်လောက်လဲ second 20 Ruby တည်သွားတဲ့အချိန် second 20အတွင်းမှာပေါ့နော်သူတို့အများကြီးပြန်လို့ပြလို့တော့ရတယ်ဗျ။အဲဒါပေမဲ့တစ်ဖက်မှာဒီအဲ Brody အနေနဲ့လည်း importer တွေပါပဲထပ်ပြီးတော့ထည့်လိုက်ပြီးအဲ့ချိန်မှာ DK အဲသူ့ရဲ့ဆန်ကလည်းနဲတော့မနဲဘူးเนาะကျွန်တော်ဘန်ဘန်အနေနဲ့ entropy by ပေးနေချုံမုတ်ထဲအောင်ကြိုပြီးတော့စစ်ထားရဗျ vision ပြန်ပြီးတော့တာရောတာသွားခဲ့ပြီးတော့ပြောလို့ရတယ်အဲ့နောက်မှာဘာတွေမဲ့ပြန်ပြီးတော့လှုပ်မလဲ ruby spare တွေတော့ပြန်ပြီးတော့ပေးထားရည် yi sensation အနေနဲ့ပြန်ပြီးတော့ပေါ်တော့ပေါ်လာပြီလာပြီးတော့ battle sign တော့မယ်ပေါ့เนาะအဲ့တော့ genesis အနေနဲ့ခေါင်းမင်းဝင်တိုးမလားတကယ်ပဲတန် shot ပုတ်မှာ stand တော့ stand သွားသေးတယ်အဲ့နောက်မှာ physical တစ်ချက်နှစ်ချက် real war မှာထပ်ပြီးတော့ပေးထားတဲ့ jaw နေတော့ whole ဘက်ထဲဒီမှာလိုက်သွားရပြီယူဆောင် black dragon found နေပေးနေပြန်တော့ကာတော့ကာပေးထားပါသေးတယ်ချင်းကြီးကောင်းသွားခဲ့တယ်ဒါပေမဲ့ Esper Radar အနေနဲ့ဂျာဟိုးဘက်ထဲဒီမှာလိုက်ပြီးရောက်ကိုတက်ရှင်နေရပြီ DK DK မတီးတော့မတီးကောင်းရောက်တော့တက်ပြတယ်ဒါပေမဲ့ Cloud Blaze Wave နဲ့တော့၄កောင်လောက်တော့သွေးပြန်ပြီးတော့ shot ပြထားပါသေးတယ် Ruby DD အရန်မာလာတဲ့အနေထားတစ်ခုမှာပေါ့နော် DK အနေနဲ့ကလည်းမလွတ်သွားခဲ့ပြီသူကန်ကောင်းပြီးတော့ပေါ့နော်လွတ်သွားခဲ့မယ်လို့ထင်ခဲ့တာဒါပေမဲ့မလွတ်သွားခဲ့ဘူးဗျပြန်တော့တီးတော့တီးသွားခဲ့တယ် Esper Radar ကိုထိမ့်ဖို့အတွက်ကလည်းလုံးဝဒီဘက်မှာ Pure Stand ရဲ့လို့ကဟိုမပါတာလေနည်းနည်းဆိုးသွားရပေါ့နော် slow တွေဘာတွေအဲ့လောက်လောက်ပဲပြီးတော့ပွဲချိန်16မိနစ်မှာ network tanky တာနေတဲ့ Esma Radar ကြီးကဒီမှာအိုက်တက်ဘယ်နှကွက်လဲဆိုတာကျွန်တော်တို့ပြောကြတာမှမလို့တော့ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးကောင်မျိုးကိုထိမ်းဖို့အတွက်ကလည်း pure stand တွေဘာတွေကလည်းမပါဘူးဆိုတော့ဟိုကတော့ပျော်ပျော်ကြီးပဲတည့်ရမှာဂျိုင်းမှာ star moon တိုက်မယ်ဝင်ကမယ်ရှိနေရောင်ပတ်မယ်ပဲပေါ့နော်အဲ့ကောင်ပြန်ပြီးတော့တက်နိုင်ဖို့အတွက်က damage ကတော့ demon hunter ကြီးအများကြီးလိုတယ် demon hunter နှစ်ချောင်းလောက်ပါပါမရမယ်ပေါ့နော်အဲ့ဒီဘက်ကကြောင့်ဘန်ဘန်မှာ demon hunter ရောရောဘာလို့ပါထက်ထည့်ပြရမယ်ဆိုတော့ပုံစံမျိုးဗျ။ Okay အဲ့တော့စတင်ပြီးတော့ဒီနောက်ထပ်တစ်ချိန်လော့လည်းပဲထပ်ပြီးတော့ရရှိသွားတဲ့အတင်းအနေနဲ့ကတော့ဒါကြောင့် AI မဖြစ်သွားခဲ့ရဗျ။လော့က3ချိန်လောက်ထိပါရရလို့ပြောလို့ရရပေါ့နော်။ AI နေကလုံးဝပြီး Hiyuki က25ရှစ်ဆိုတာကြီးကတော်တော်လေးကိုဟိုဖိထားတဲ့ Hiyuki လို့ပြောလို့ရရပေါ့နော်။လုံးဝ Family Space လုံးဝမပေးဘူး။တာသွားတဲ့အချိန်တွေတခုမှပေါ့နော်။လုံးဝမပေးဘူး။လိန်ကြီးကဆလုံးဝလိန်ပိတ်တယ်။
လိုမျိုးပါเนาะအဲ့တော့တတိယလော့နဲ့တူဗာရီမဲ့ဆက်ပြီးလှုပ်ပြနိုင်မယ်ရီဆက်ရှင်းမှလည်း import ရှိနေယူဆောင် black dragon ကိုပေါင်နေပေးနေလော့အထဲဒီမဝင်အောင်တော့ကြိုးစားပေးတယ် real world ဒီ cloud plane ဝင်ဟိုဘက်ဒီဘက်ဒီမှာ spare ဒီအပြန်လန်ပန်ပြီးတော့ပေးထားရည်ဆိုပေမဲ့လည်းပဲတလုံးကတော့တော်တော်လေးတွေးကိုင်းနေရယ်ဆိုရင်နောက်မှာ physical တစ်ချက်ပဲလိုတော့တယ်တစ်ချက်ပဲလိုတော့ရည်ဆက်ပဲ၄ခေါင်လုံးဘာမှမတီးပဲနဲ့ပြန်ပြီးတော့ပဲပေးလိုက်ရည်ပဲဖြစ်ပါတယ်လုံးဝ physical တစ်ချက်လိုနေတဲ့အချိန်တွေအတွင်းမှာ AI e-sport နေနေတော့၄ခေါင်လုံးပြန်ပြီးတော့ကျသွားတယ်ဒီကတော့ cloud ရဲ့ blazing wave တွေနတန်ရဲ့ပြစ်ချက်တွေကြားရမှာပေါ့နော်လုံးဝကျွန်တော်ကတလုံးကြီးကကြိုးပြီးတော့တက်မလားပွဲကြီးကပြီးတော့မယ်လို့ထင်တော့တာပေါ့နော်ဒါပေမဲ့ပွဲကမပြီးသေးဘူးပြအဲ့သွေးဖင်ကကြံနေတဲ့ဒီ crisis တလုံးကိုအားကိုးပြီးတော့တစ်ဖက်မှာကျွန်တော်ပြန်ပြီးတော့တက်လာမယ့်အချိန်ကြီးပြန်ပြီးတော့ဖြစ်သွားခဲ့တယ်ပေါ့နော်၄ခေါင်လုံးကျသွားတဲ့အနေအထားတစ်ခုမှာ rebound time နဲ့ second 20 30ဆိုတော့ second tower လောက်ထိတော့ရလောက်တယ်စိတ်ပါရင်မေကလိမ့်ကြီးထိပါထပ်ပြီးတော့ရလောက်တယ်ဆိုတော့အနေအထားတစ်ခုမှာတကယ်တော့ဝါမေဂတလေးရီမွန်တိုင်းနေတဲ့ဂျောပြန်ပြီးတော့ထပ်ပြလာပြီဟုတ်ပြီနှစ်ကောင် real world ချက်ချင်းပြန်ပြီးတော့ခင်းတော့ခင်းပေးထားရဲ့သလုံးဝပဲရိုက်ဖို့တော့ကြိုးစားနေရဲဆိုမဲ့လဲတော့မလွယ်သေးဘူးဗျအဲ့တော့ကျွန်တော် ace ပါပြန်ပြီးတော့ထွက်လိုက်နောက်မှာ dk ရောရင်တော့ပြေးလိုက်ရပြီ shine season cloud blazing wave တွေပါပြန်ပြီးတော့ပြေးတော့ပြေးလိုက်နောက်မှာဘုံနဲ့ stand နေရဲ့ဂျားအိမ်မှာထပ်ပြီးတော့ zan နေနဲ့ပြေးလိုက်ရပြန်ပြီဗျအဲ့တော့ defend ဘိုးအတွက်ကတော့သူတို့ဘက်မှာ၃ကောင်ကျန်နေဆိုပဲ win chance ace တဲ့ပန်ပန် ace ဒီကောင်တော့မရတော့ importer ပါပြတ်သွား flute တစ်ချက်ဂျားအိမ်မှာထပ်ပြီးတော့ပဲနတန်နီနဲ့တော့ပေးလိုက်ရပြီဖြစ်ပါတယ်အဲ့တော့ရန်ကြီးဝင်တက်လိုက်တာရန်ပြန်မှားသွားတယ်လို့ပြောလို့ရတယ်အဲ့တော့တဖန်တဲ့မလားမင်းတို့မဖြတ်နိုင်တော့ငါတို့ပြန်ပြီးတော့တက်လာပြီဆိုတော့ပုံစံမျိုးနဲ့တော့တက်လိုက်ကြောအရင်ဆုံးပဲ size ကြီးကိုကြည့်ကြည့်နေရဆိုပေမဲ့ယူဆောင် black dragon fall cloud ပြည့်ချက်ကြမှာပြန်တော့ထိန်းထားပေးလိုက်ရတကောင်ကြောတော့ရခဲ့ပြီဖြစ်ပါတယ်အဲ့တော့နှစ်ကောင်နဲ့ဘယ်လိုမျိုးလဲ defend နိုင်ပြီပြန်ပြီး reward time ပြန်ပြီးတော့ပေါ်ဖို့တော့ကလည်း second 20ဆိုတော့မလွယ်မလွယ်တော့ဘူးယူဆောင်မှာထပ်ပြီးတော့ပေးတဲ့ cloud blade ဝင်ချက်ချင်းရတယ်ပြန်ပြီးခံပြီး win chance ရအောင်ပြန်ပြီးတော့ဖွင့်ပြထားပြီးဆိုတော့ blue ရဲ့ impact damage ကြီးကြားမှာဘလို့မှမခံနိုင်တော့တဲ့အဆုံးမှာတော့နောက်ဆုံး 4v1 ဘလို့မှ defend လို့မရတဲ့အဆုံးမှာတော့ game 1 AI e-sport နေနေတော့ပြန်ပြီးတော့ပဲအနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်လောက genesis တင်တဲ့ camper point လေးတွေပြန်တော့ရခဲ့တယ်ဒို့ဗိမဲ့အဲအကောင်းဆုံးတော့ပြန်ပြီးတော့အတုံးမချပြနိုင်ခဲ့ဘူးလို့ပဲကျွန်တော်တို့ဆိုလို့ရမယ်ပေါ့နော်